You can check your pronunciation. Hello everybody, welcome back. Pronunciation challenge. This videoမှာဆိုလို့ရှိရင် you have 10 words to check your pronunciation. Okay, ဒီ videoမှာစကားလုံး10လုံးပါပါမယ်။သင်ရဲ့ pronunciation skill ကို check ကြည့်လိုက်ပါ Picture, picture, picture. Picture သတိထားမိမယ်နော်အဲ့တော့ PIC မှာ IC နဲ့ဆုံးတဲ့နေရာမှာသူက C ဖြစ်တဲ့စတဲ့မဟုတ်ဘဲသူက K တန်းထပ်ပြရတယ် pig ပြီးတော့မှ char ပေါ့နော် picture ဒါကြောင့်မလို့ K တန်းလေးထည့်ပတ်ပြတာကိုသတိထားကြည့်ပါ picture For example, every picture tells a story ရုပ်ပုံတိုင်းဆိုရင်နော် story တစ်ခုကိုပြောပြတယ်ဆိုလိုချင်တာကပုံထဲမှာသူ့ရဲ့အဓိပ္ပာယ်တွေအများကြီးရှိတယ်ဆိုတဲ့အဓိပ္ပာယ် Okay, picture 2 Pizza, pizza, pizza. Pizza သတိထားမိမယ် P ကိုမြင့်ထားတဲ့အပြင် T တန်းလေးပါတယ် Pizza, pizza. Pizza လို့နော်အတန်ထွက်ပါတယ် What do you want on your pizza? What do you want on your pizza? မင်း pizza မှာဘာလို့ခြင်းလဲဘာထည့်မလဲပေါ့ Okay, number 3 Police, police, police. အဲ့တော့အတန်ထွက်က နေရာမှာ stress လေးထားပြီးတယ်ဒါကြောင့်မလို့လာကိုမြင့်ပြောမယ်နော် police အဲ့တော့အတိတ်ဘက်ကတော့ရဲကိုပြောတာပဲရဲတယောက်တည်းကိုရည်ညွှန်းတာမဟုတ်ရဲတယောက်တည်းမဟုတ်သူကအားလုံးကိုရည်ညွှန်းတာဒါပေမဲ့ s မထည့်ပဲသုံးပြရတယ်ရဲတယောက်တည်းဆိုရင်တော့ policeman လို့နော်ဒီလိုသုံးတယ်ပေါ့နော် police woman လို့ပဲသုံးပါတယ် police officer လို့စသဖြင့်သုံးလို့ရတယ်ပေါ့နော်တယောက်တည်းဆိုရင်ပေါ့အဲ့တော့အခုရေးထားတဲ့ police ဆိုတာကတော့ the police စသဖြင့်ပေါ့နော်အားလုံးကိုရည်ညွှန်းတယ်အဲ့တော့ s ထည့်ကြမလို့ပဲねအများဖြစ်တယ် Okay, get out of the house or I will call the police. Get out of the house. အိမ်ထဲကထွက်သွား or ဒါမှမဟုတ်ရင် I will call the police. ငါရဲခေါ်လိုက်မယ်ဆိုတာရဲတယောက်လို့ပြောတာမဟုတ်ဘူးเนาะရဲအားလုံးကိုကိုစားပြုတယ် Okay, police. Pronunciation, pronunciation, pronunciation. Pronunciation အဲ့တော့ဒီစကားလုံးကမူလဖြစ်တဲ့ pronounce ကလည်းလာတဲ့အတွက်ကြောင့်မို့တစ်ခါလေမှားပြီး pronunciation လို့ထွက်တတ်တယ်အဲ့တော့ဒီမှာ pronounce a ဆိုတဲ့နေရာလေးမှာအတန်မြင့်ပါတယ်ဒါကြောင့်မလို့အတူတန်တက်က pronunciation There is more than one pronunciation of garage သို့မဟုတ် garage ဆိုတဲ့စကားလုံးမှာအတန်ထွက်တစ်ခုတည်းပို့တယ် garage တစ်ခုကတော့ garage 5 Purpose, purpose, purpose. purpose မဟုတ်ဘူးเนาะ purpose အဲ့တော့ရှေ့က p မှာ stress လေးထည့်ထားတယ်ဒါကြောင့်မလို့ purpose What is the purpose of our being? What is the purpose of our being? ငါတို့တည်ရှိနေခြင်းငါတို့ဖြစ်တည်နေရခြင်းရဲ့ရည်ရွယ်ချက် purpose ကဘာလဲ purpose 6 Puzzle, puzzle, puzzle. puzzle မဟုတ်ဘူး puzzle သူလည်း p ကို stress လေးထားပေးတယ်အဲ့တော့ puzzle Stretch your brain with this puzzle Okay ဒီ puzzle လေးနဲ့ဒီ page လေးနဲ့မင်းဦးနောက်ကို stretch လုပ်လိုက်ပါဟုတ်ပြီနော်စဉ်းစားခြင်းဉာဏ်ကြီးအများကြီးထွက်လာအောင်လို့ stretch စမ်းထုတ်လိုက်ပါ Okay Puzzle, 7 recipe, recipe, recipe.
recipe recipe သူ့သွားပြီးတော့ receipt ဆိုရင်မှားတယ်နော် recipe recipe I tried some recipes from this book I tried some recipes from this book ဒီစာအုပ်ထဲကနေပြီးဟင်းချက်နည်းတချို့ကိုငါစမ်းသပ်ကြည့်ခဲ့တယ်စမ်းပြီးတော့ချက်ခဲ့တယ်ဒါကြောင့်မလို့ recipe ဆိုတာကဟင်းချက်နည်းပြောတာပေါ့နော် cookbook how to cook ပေါ့နော် how to cook ပါလေ dishes ပေါ့ okay recipe 8 okay သူက two different sound ပါပဲသူက UK ရဲ့ US ရဲ့နော်စသည်ဖြင့်꿰တာမဟုတ်ပဲね verb ဆိုလို့ရှိရင်အတန်တစ်မျိုး noun ဆိုရင်အတန်တစ်မျိုး okay အခုလောလောဆယ်ပထမဆုံး noun ကိုထွက်ပြမယ် resume, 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 okay ဟုတ်ပြီ noun မှာအတန်၃တန်ရှိတယ် resume resume ဆိုပြီးထွက်ပါတယ်နော် okay resume, resume ဆိုတာ noun ကိုပြောတာပါ okay verb ကြတော့ resume, right resume, resume, resume နော် SUME ကိုပေါင်းထည့်လိုက်တယ် resume ဆိုတာက verb ကိုပြောပြီးတော့နော် resume ဆိုတာက noun ပါ okay အဓိပ္ပာယ်ကိုကြည့်အောင် okay ပထမဆုံးကဘာလဲဆိုရင် verb လို့သုံးပြကြည့်မယ် we will stop now and resume at 2 o'clock we will stop now ဆိုတာငါတို့အခုရပ်လိုက်မယ်ပြီးတော့ resume ပြန်စမယ် at 2 o'clock send your resume with a cover letter send ဆိုတာပို့ပေးပါ your resume ဆိုတာမင်းရဲ့ resume ကိုငါတို့နဲ့ပို့လိုက်ပါเนาะ with a cover letter ကိုထည့်ပြီးတော့ပို့ပေးပါဒါကြောင့်မလို့ဟုတ်ပြီเนาะအဓိပ္ပာယ်ကငါတို့အခုရပ်ပြီး2နာရီမှာပြန်စမယ်ပေါ့เนาะ verb ဆိုလို့ရှိရင် resume ဆိုရင်ပြန်စမယ်နောက်တစ်ခုကတော့ resume ကတော့ CV file ကိုပြောတဲ့သဘောပဲเนาะတင်းရဲ့ကိုရေးအချင်းကို cover letter နဲ့ပို့ပေးပါ okay resume resume 9 rhyme, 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 rhyme rhyme မဟုတ်เนาะ rhyme rhyme ဆိုတာကြည့်အောင် can you think of a rhyme for net can you think of a rhyme for net net ဆိုတဲ့စကားလုံးအတွက် rhyme ကိုစဉ်းစားမိပါသလားသင်သိပါသလားအဲ့တော့ rhyme ဆိုတဲ့အဓိပ္ပာယ်ကာယံကိုပြောတာဟုတ်ပြီအတန်တူတာပေါ့ဥပမာ net ဆိုရင်သူနဲ့ကာယံတူတာ jet တို့ set တို့အများကြီးရှိတယ်ပေါ့နော် okay အဲ့ဒါမျိုးအတန်တူတာကိုကာယံကို rhyme လို့ခေါ်ပါတယ် rhyme the last one number 10 rhythm, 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 rhythm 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 သူကခုနကတော့ rhyme ဒီကောင်က rhythm you need a sense of rhythm to be a good dancer you need a sense of rhythm to be a good dancer မင်းက dancer ကောင်းကောင်းတစ်ယောက်ဖြစ်ဖို့အတွက်စီးချက်ကြတယ်เนาะစီးချက်ဝါချက်ကြတယ် sense ဆိုတာဒီမှာခံစားချက်တဲ့ဆိုင်ဘယ်လိုပြောမလဲဆိုအမြင်ပေါ့เนาะစီးချက်ဝါချက်ကြတာကိုလှုပ်ဆောင်တတ်တဲ့အမြင်ရှိဖို့လိုတယ် you need a sense of rhythm to be a good dancer okay rhythm picture, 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 pizza, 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 police, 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 pronunciation, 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 purpose, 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 puzzle, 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 recipe, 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 resume, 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 rhyme, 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 rhythm, rhythm, rhythm. That's it, guys. If you enjoyed this video, don't forget to like and subscribe for more videos. Catch you later.